ရောင်မြောက်စီပင်တာရဲ့ရန်ကုန်စီးတီးရုပ်တံလိုင်းအကောင်အထည်ဖော်ဆောင်မှုလှုပ်ဆောင်နေတာပြည်သူဘန်နာကိုဖြုံးတီးနေတယ်လို့ဖြစ်နေတယ်လို့သတင်းမီဒီယာအသံဝင်ကပြောဆိုလိုက်ပါတယ်။နန့်ခိုင်ကသတင်းပေးပို့ထားတာပါခင်ဗျာ။အစိုးရအနေနဲ့ပုပ်ပရိကမီဒီယာတွေပေါ်သတင်းပြန်ကြားဖို့တာလိုအပ်နေပြီးကိုပိုင်မီဒီယာထူထောင်ဖို့အထိမလိုအပ်သလိုအခုလိုကိုပိုင်မီဒီယာထူထောင်လိုက်ခြင်းကပုပ်ပရိကသတင်းမီဒီယာတွေရဲ့သတင်းရယူမှုပေါ်ခက်ခဲမှုတွေရှိလာနိုင်တယ်လို့သတင်းမီဒီယာအတိုင်းအဝန်ကလည်းသုံးသပ်ထားပါတယ်။ကိုပိုင်မီဒီယာသုံးပြီးတော့ပြည်သူကိုပြန်ကြားတဲ့ကုန်ကြစရိတ်ကပုပ်ပရိကမီဒီယာတွေကိုသတင်းစာရှင်းလင်းပွဲလုပ်ပြီးအသိပေးတဲ့စရိတ်ထက်အစပေါင်းများစွာပိုနေတာကြောင့်တိုင်းပြည်ဘဏ္ဍာကိုလည်းပိုသုံးဆွဲရတဲ့အပြင်ဒီလောက်ရက်ကဒီမိုကရေစီရဲ့လုံယိုးလုံဆင်နဲ့ဆန့်ကျင်နေတယ်လို့လည်းဆိုပါတယ်။ပုဂ္ဂလိကမီဒီယာတွေကိုနေ့စဉ်သတင်းစာရှင်းလင်းပွဲလုပ်ပြီးအသိပေးတဲ့ဈေးထက်အစပေါင်းများစွာပိုတယ်။အဲ့တော့တိုင်းပြည်ရဲ့ဘာသာငွေပိုသုံးရမယ်။ဒါကဒီ cost နဲ့တွက်ပြပါတော့နော်။အဲ့တော့နောက်တစ်ခုကဒီမိုကရေစီရဲ့လုံယိုးလုံဆင်အရာနဲ့လည်းသူဆန့်ကျင်နေတယ်။သူကဒီမိုကရေစီရဲ့သဘောကအစိုးရကဏ္ဍကိုတေးအောင်လုပ်ပြီးတော့ပုဂ္ဂလိကကဏ္ဍကိုကြီးထွားအောင်လုပ်ပေးတာဒါဒီမိုကရေစီရဲ့အခြေခံသဘောတဘာဝ။အဲ့အခြေခံသဘောတဘာဝနဲ့ဆန့်ကျင်နေတယ်ပေါ့နော်ပြောရရင်။အဲ့တော့ကိုကပွင့်လင်းမြင်သာမှုရှိရှိတိုင်းပြည်အတွက်မြို့တော်အတွက်စေနာပါပါနဲ့နော် professionally အလုပ်လုပ်နေရဆိုလို့ရှိလို့ရှိရင်ကိုပိုင်မီဒီယာကနေပြန်ကြားနေကြမလို့ပြည်သူကလာနားလည်ပေးတယ်ပုဂ္ဂလိကမီဒီယာတွေအဲ့ဒါကိုတင်ပြပြနေမှာပဲတော့မလုပ်သင့်ဘူးလို့ပဲပြောရတာပေါ့နော်လုပ်တော့လည်းဘာတတ်နိုင်လဲဆိုတော့ပြည်သူကတော့မတတ်နိုင်ဘူးပုဂ္ဂလိကမီဒီယာတွေလည်းမတတ်နိုင်သို့တော့အစိုးရတရားရဲ့ဂုဏ်သိက္ခာဆင့်တန်းပေါ်ပြရရောက်တယ်ပေါ့နော်ဒါမတင်တော်တဲ့ကိစ္စဖြစ်တယ်ရှိမှာပုပ်ပရိကမီဒီယာတွေကရုပ်တံလုပ်ငန်းလုပ်ကင်ခွင့်လိုင်စင်ရရှိရတဲ့အတွက်ရှောက်ထားရမှာခက်ခဲတဲ့အနေအထားများမှလည်းရှိနေပါတယ်။ဒီအပေါ်လွတ်လပ်စွာရှင်းပြနိုင်ဖို့ပုပ်ပရိကလုပ်ငန်းရှင်တွေအပေါ်လုပ်ငန်းလိုင်စင်ပေးဖို့ကတဆန်ရမှာဆောင်ရွက်ပေးဖို့လိုအပ်နေတယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီအဖွဲ့ဝင်ကလည်းပြောပါရတယ်။အခုစီးပွားရေးတာလည်းရတယ်ဆိုတာအစိုးရဖြစ်လို့ရပုပ်ပရိကတွေကမရအဲ့တော့ပုပ်ပရိကအားလုံးက level ဟုတ်လားဓာတ်ရုပ်ရှင်ပြိုင်ဖို့ဆိုလို့ရှိရင်တော့ပုဂ္ဂလိကလုပ်ငန်းရှင်တွေပေါ်ကလုပ်ငန်းလိုင်စင်လျှောက်ထားခွင့်လွတ်လပ်ပြုလိုက်ပါလို့ဟုတ်လားပဲပြောချင်တယ်ရန်ကုန်စီပင်အနေနဲ့ဇန်နဝါရီ၁ရက်နေ့ကစပြီးပုံနှိပ်မီဒီယာမျိုးတော်သတင်းစာထုတ်ဝေခြင်းကိုရန်နာထားပြီးမြန်ကုန်စီတီရုပ်တံလိုင်းတစ်ခုအကောင့်နဲ့ဖော်ဖို့လုပ်နေတယ်လို့လည်းတိုင်းဆိုရကလည်းထုတ်ပြန်ထားပါတယ်မျိုးတော်သတင်းစာကိုရန်နာတာဟာအရှုံးပေါ်လို့ရတာမဟုတ်ပဲကြော်ညာရရလို့အမြင့်ရနေပေမဲ့အွန်လိုင်းမီဒီယာအဖြစ်အတွင်ပြောင်းလာလို့မျိုးတော်စီမင်တာရေးကော်မတီရဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာမျိုးတော်ဝေဦးမောင်ဆိုးကပြောဆိုထားပါတယ်ကျွန်မကနန်းခိုင်ပါ